ဆာလံချံခန်းကြီး62နှင့်အငယ်1မှ4အကယ်စင်စစ်ငါဝိညာဉ်သည်ဘုရားသခင်ရှေ့မှညင်ဝတ်စွာနေတတ်၏ငါကိုကယ်တင်ခြင်းအကြောင်းသည်အထံတော်ကတဲ့ရောက်ရ၏အကယ်စင်စစ်ဘုရားသခင်သည်ငါ၏အကြောင်းငါကိုကယ်တင်ခြင်းအကြောင်းငါခိုးလုံရာဖြစ်တော်မူ၍ငါ၌လှုပ်ရှားခြင်းများစွာမရှိရသင်တို့သည်အဘယ်မျှကာလပတ်လုံးတယောက်သောသူကိုတိုက်ကြမည်နည်းသူကိုတိန်သောအုပ်ယိုလှုပ်သောထျံကဲ့သို့မှတ်၍သင်တို့အပေါင်းသည်အဘယ်မျှကာလပတ်လုံးဖြူဖြဲ့ကြမည်နည်းထိုသူကိုမြင့်သောအရက်ကလှဲခြင်းကကြံစီလျက်နေကြ၏မှုသာကိုနှစ်သက်ကြ၏နှုတ်ဖြင့်ကကောင်းချီးကိုပေးလျက်နှလုံး၌ကချိန်ဆခြင်းကိုပြုတ်ကြ၏အငယ်ငါမရှစ်အကယ်စင်စစ်ငါဝိညာဉ်သည်ဘုရားသခင်ရှေ့မှညင်ဝတ်စွာနေတတ်၏ငါမျောလင်းခြင်းအကြောင်းသည်အထံတော်ကတဲ့ရောက်ရ၏အကယ်စင်စစ်ဘုရားသခင်သည်ငါ၏ကြောက်ငါကိုကယ်တင်ခြင်းအကြောင်းငါခိုးလုံရာဖြစ်တော်မူ၍ငါသည်လှုပ်ရှားခြင်းမရှိရာငါကိုကယ်တင်ခြင်းအကြောင်းငါ၏ဘုန်းပွင့်ခြင်းအကြောင်းကဘုရားသခင်ပေသည်ငါကိုအားပေးသောကြောင့်ငါခိုးလုံရာကဘုရားသခင်ပေသည်။အိုလူများတို့ဘုရားသခင်၌အစင်မပြခိုးလုံကြလော။ရှေ့တော်၌စိတ်နှလုံးကိုဖွင့်ပြကြလော။ဘုရားသခင်သည်ငါတို့ခိုးလုံရာဖြစ်တော်မူ၏။အငယ်ကူမဆက်နှင့်အကယ်စင်စစ်ယုံညံ့သောသူတို့သည်အနတ္တအတ္တရေရှိသောသူတို့သည်မှုသာဖြစ်ကြ၏။ချိန်ခွင်နှင့်ချိန်ဆက်လျင်သူတို့အပေါင်းတို့သည်အနတ္တတဲ့ပါ၍ပေါ်ကြ၏ညင်းစေခြင်းကိုမကူစားကြနှင့်အနိုင်ထက်လူယူ၍မဝါကြွားကြနှင့်ဥစ္စာများပြားလျင်စိတ်ဆွဲလန်းခြင်းမရှိကြနှင့်ဘုရားသခင်သည်တစ်ချိန်ဗျာဒိတ်ပေးတော်မူပြီးနှစ်ချိန်မြောက်ငါကြရသောဗျာဒိတ်ဟုမူကားတကူသည်ဘုရားသခင်၌ရှိ၏အိုထာဝရဘုရားကိုတော်သည်ဂုဏနှင့်ပြည့်စုံတော်မူ၏ကိုယ်တော်ဒီလူအသီးသီးတို့အားသူတို့အကျင့်နှင့်အလျောက်အကျိုးအပြစ်ကိုဆက်ပြီးတော်မူ၏